ဆယ်လျာပြည်သက်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ငွေဝင်ဖို့အကျွေးတွေအမြန်ကြေးဖို့အကျွေးတွေအမြန်ရဖို့ဆရာကြီးမင်းသိန်းခန့်ရွှေရန်ထူလင်းရဲ့ရည်ရည်အချို့ကိုပြပြပေးသွားကြပါမယ်ယခုစာရွက်ကိုပရင်ထုတ်ပြီးကြေပကန်းပြားမှာကပ်ပါအေးရဲ့ခလဲမှာဖျောင်းနိုင်ထွင်ပြီးအတိအကျအတန်ထွက်ပြီးတော့မှဆူတောင်းမှာဖျောင်းနိုင်ရဘဲအယောင်မစိုးရပါတဲ့အစိမ်းရောင်ကပို့ပြီးတော့ကောင်းပါတယ်ဖျားနိုင်အောင်မှာမက်ဆေ့အကျွေးစစ်ခံပြီးတော့ထွန်းနိုင်ပါတယ်။ပရင်ထုတ်ရတာအခက်ခဲရှိရင်ကိုယ့်ဟာကိုယ်လင်းနဲ့ရေးနိုင်ပါတယ်။စတီးပကံ၊တန်ပကံ၊ကော်ပကံမရပါဘူး။ကျွေက2၊ပန်းက5၊ကန်က2၊စွတ်စုပေါင်းနံပါတ်9နဲ့ခဏမဲ့ဖြစ်ပါတယ်။ဘကိုးကဝယ်လာတဲ့ဘကိုးပကံဆိုရင်ပို့ပြီးတော့မှအကျိုးထူးအစွမ်းထက်စေပါတယ်။ကိစ္စ3ခုလုံးအတွက်ဆိုရင်ပကံ3ချက်လောက်ရမှာပဲဖြစ်ပါတယ်။ဘယ်အချိန်ပြနေရမဆိုရပါတယ်အချိန်အတိအကျလောက်ချင်တဲ့ဆိုရင်တော့တနင်္ဂနွေနေ့ဆိုလျင်နေ့လယ်တနာရီမိနစ်30ကနေ3နာရီအတွင်းတနင်္လာနေ့ဆိုရင်တော့မနေ့9နာရီကနေ10နာရီမိနစ်30အတွင်းအင်္ဂါနေ့ဆိုရင်တော့နေ့လယ်3နာရီကနေ4နာရီ30အတွင်းဗုဒ္ဓဟူးနေ့ဆိုရင်တော့မနေ့10နာရီ30ကနေနေ့လယ်12နာရီအတွင်းSaturday နေ့ဆိုရင်တော့မနေ့6နာရီမှမနေ့9နာရီ30အတွင်းညနေ4နာရီ30မှညနေ6နာရီအတွင်းတောက်ကြနေ့ဆိုရင်တော့နေ့လယ်12နာရီမှနေ့လယ်1နာရီ30အတွင်းတစ်စနေနေ့ဆိုရင်တော့မနေ့9နာရီ30မှမနေ့9နာရီအတွင်းပဲဖြစ်ပါတယ်ဒါတော့ဆရာကြီးမင်းသိန်းခန့်ရွှေရန်ထူလင်းရဲ့ငွေဝင်စေဖို့အကျွေးတွေအမြန်ကြေးဖို့အကျွေးတွေအမြန်ရစေဖို့ရရရအကြောင်းကိုပြပြပေးသွားတာပဲဖြစ်ပါတယ်မေဆွေတို့ရဲ့ကောင်းကျိုးများကိုအစင်လိုလာသောမင်းသိန်းခန့်ရွှေရန်ထူလင်းဆိုပြီးတော့မှသူ့ရဲ့ Facebook စာမျက်နှာမှာဖော်ပြထားတာကိုပြန်လည်ဖော်ပြပေးလိုက်ရခြင်းပဲဖြစ်ပါတယ်။ဆယ်လျော်ပရိသတ်များအားလုံးကျမ်းမာရှင်လန်းတဲ့နေ့ရက်တွေကိုပိုင်ဆိုင်ကြပါစေလို့ဆယ်လျော် Channel ကနေဆုတောင်းပေးလိုက်ပါတယ်။